ကြောင်းရရတော့အတိုင်းမှာပဲဟိုအိမ်အောင်ကြတော့လေဘာပြောဟိုကလေးလေးတွေထိန်းကြောင်းရနေကိုကိုတိုင်းပြည့်စုံပြထောင်စင်တာပေါ့တော်တော်လေးကိုကြာနေပြီဟုတ်ကြာပြီဆံဝါလောက်ပေါ့15နှစ်ကျော်လောက်ကောက်တဲ့အကြောင်းရုံလဲကိုကိုပြောပြအောင်လေနာနာမှာမရှိလို့ကောက်တယ်တဝင်နည်းနည်းတော့တူတာပေါ့နော်အမျိုးသားဆိုတော့မလုံစေခြင်းမူလို့တော့မပြောဘူးမနိုင်ဘူးအမောသူမိမကလည်းတရုတ်ဆောင်လိုက်လို့ရှိရင်မင်းသားတစ်ဖက်သက်ကြိုက်တဲ့အခန်းကြီးပဲတတော်ပြိဿကလည်းအခုမြောက်ပေးတယ်နောက်ဒီကိုဆရာသမားတွေကလည်းဟဲ့ပြန်ပြန်ရံ့အောင်လေအရွယ်ရှိနေတာကိုချုပ်လဲကြံသေးတယ်ကိုပြောရမလို့ကသူကပြောတာအဲဒါကြောင့်အခုကိုပြန်ထားဒီအဘကိုဟိုဒါရိုက်တာညမညညာဆရာအရင်ပေါ့အဲဥကြော်လို့ခေကဥကြော်လို့ねအဲ့လိုဇလန်းနေအများကြီးတွဲရိုက်ခဲ့တယ်အဲကြောင့်မလို့ဆရာပွဲမလို့တက်ဖြစ်တာပါဟာကိုမြင့်မြတ်လည်းကြိုက်တယ်ချောင်းကိုလည်းကြိုက်တယ်အဲ့ဒါဟာတောက်ကြီးရလဲတော်တော်လေးကြာပြီနော်ပြိတ္တရှိရနည်းလေးပြောပြပါဦးဟုတ်တယ်တော်တော်လေးတော့တော်လေးကိုကြာနေပြီဟုတ်ကဲ့ကြာလောက်ပြီကြာပြီကြာပါလောက်ပေါ့15နှစ်ကျော်လောက်ကျောင်းသားရဲ့ကျောင်းရရတော့အတိုင်းမှာပဲဟိုအိမ်အောင်ကြတော့လေဘာပြောဟိုကလေးလေးတွေထိန်းကြောင်းရနေကိုကိုတိုင်းပြည့်စုံပြထောင်စင်တာပေါ့သူတို့အချိန်ပေးနေတဲ့ဘောပေါ့ပြီးတော့အမအမြင်မှလည်း beauty parlor ဖွင့်ထားတယ် beauty parlor မဖွင့်ခဲ့လည်းအပြင်စီးပွားရေးလုပ်ငန်းလေးတွေအခြေကျအောင်အလုပ်လုပ်နေရတယ်အဲ့ဒီခြားထဲမှာလုံးလုံးမရိုက်ဖြစ်တာလားဘူးညာလေးမရိုက်ဖြစ်ဘူးမရိုက်ဖြစ်ဘူးအခုဟိုတလုံးကအမပိုးဇလန်တွေထဲမှာအဲဝင်ပြီးတော့ရိုက်လိုက်သေးတယ်ပိုးဇလန်တွေလေအမဒီခုကပြရတဲ့အချိန်မှာပြန်ရိုက်တယ်နော်ဒီကြားထဲတော့အေးတရုတ်ဆောင်တာမြဲဖြစ်တာပါဟိုမန်လေးသိန်းစော်သိန်းစော်နဲ့မြန်မာဆန်ချင်းတွေကတော့ဆိုပြစ်နေတယ်ပွဲတွေမြန်မာဆန်ပွဲတွေကတော့ဆိုပြစ်တယ်အလူပွဲတွေမင်္ဂလာဆောင်ပွဲတွေဆိုပြစ်ပါတယ်အချင်းဆိုသူတို့ကတော့အမောင်လားဒီပချိုင်ပါတာကိုသူတို့ကမတ်မိတယ်အခုချိန်ထိပချိုင်ပါတဲ့လူဆိုတာရှားတယ်လीရှားတော့သူတို့အဲ့ပချိုင်လေးကိုမတ်မိနေနေတူပါတယ်အမအခုတက်တော့ပြန်ဆော့တာတလားလောက်ပေါ့အဲ့တလားလောက်မှာသူတို့ကပြန်ပြီးအားပေးကြတယ်ပြန်ရိုက်ပါအမနာမည်နဲ့တကွာအမတရုတ်ဆောင်တဲ့ဇာတ်ကားတွေအကုန်လုံးပေါ့အမတို့ခစ်တော့ကြတော့တရုတ်ဆောင်တယ်တော်တော်နဲတယ်လေအမတို့တန်းဆိုလဲအမတို့တန်းဒီနည်းနည်းပဲလက်ချိုးရည်လို့ရတယ်ပါတော့အဲ့လိုမျိုးဆိုသူတို့မှတ်မိကြတယ်ကျေးဇူးတင်ပါတယ်လို့ပိတ်သက်ကိုလည်းသူတို့မှတ်မိတယ်တိမ့်တော့ဟိုပါရှိပီတန်းအချစ်ချင်းများဆိုတဲ့အထက်မှာအမကချစ်ပြူဟာအချင်းလေးအစ်ဆက်ညညောတဲ့ဖဲမရဘောဝဲဆိုရင်โอเคအဲ့ချင်းမှာတရုတ်ဆောင်တော့အဲ့ချင်းမှာတီးကြတယ်ချစ်တိုင်းပြည်ကအမုန်းရှိတဲ့အသေးအဲ့ချင်းလေးတွေမှာသူတို့တိကြတယ်။နောက်ဒီဇကားတွေဆိုရင်တော့ကုလမိုးနဲ့ဇကားတွေအတိများကြတယ်။နောက်ကုစော်အာယုံနဲ့ရိုက်တာတွေလည်းအများကြီးရှိတယ်။နောက်ကုညီနဲ့ဆိုရင်လည်းပိတ်တာဇကား။နောက်မမမမများဆိုထွန်းထွန်းနဲ့မတင်းတင်းထွန်းထွန်းနဲ့အမအေးသူစားအနေနဲ့ထွန်းထွန်းရီစားအနေနဲ့တယုတ်ဆောင်တယ်။ကောက်စရာရှိလို့ကောက်တာပေါ့။ဟုတ်ကဲ့။ကောက်တဲ့အကြောင်းရင်းလည်းကို့ကိုပြောပြအောင်လေ။နာနာမမရှိလို့ကောက်တယ်အဲ့လိုမျိုးသူမှတ်မိကြတယ်သူကအမအဲ့ဒီအထဲမှာရှိတဲ့ခိုင်စာရောအဲ့ဒီအထဲမှာရှိတဲ့ character ရဲ့နာမည်ပေါ့အဲ့အဲ့လိုမျိုးတွေမှာမှတ်မိကြတယ်ကျေးဇူးတင်ပါတယ်ဟာအချင်းချင်းကြားရင်းနာတာမနှမျောဘူးကကိုယ့်ရဲ့ဒီလူနေရနှမျောတယ်နှမျောတယ်အရင်ကနေ့ကပြန်လှုပ်ချင်ခဲ့တာအဲဒါပေမဲ့ဟိုပေါ့လှုပ်တရလည်းများတယ်အပြင်မှာလည်းကိုယ်ဝေရဝဆနဲ့ကိုလေအခုကတော့အဲအချင်းဝေကလေးလည်းနည်းနည်းပြန်ချထားတယ်ဆိုတော့အကုန်လုံးကလည်းအခုကဒီအတိုင်းဝိုင်းနေရလဲဟဲ့နင်းအရွယ်ရှိသေးတယ်လေပြန်လုံအောင်အဲ့လိုမျိုးပြောလို့အမျိုးသားရောပြန်မလို့ဆယ်ချက်လားတဝင်တူရတယ်မှာပါလို့မလုပ်ဖြစ်တာအဲ့ဒါဆိုရင်တဝင်နည်းနည်းတော့တူတာပေါ့နော်အမျိုးသားဆိုတော့မလုပ်ဆယ်ခြင်းမူလို့တော့မပြောဘူးမနိုင်ဘူးအမအမလုပ်ခြင်းလုပ်ပေါ့သူကတော့ပဲလုပ်ဆယ်ခြင်းပဲဒါပေမဲ့အမလုပ်ခြင်းလုပ်ခုပြပါဟုတ်ကဲ့သူ့မိန်းမကိုဒါမင်းသားရင်နဲ့တွဲပြီးတော့တရုတ်ဆောင်တာမကြိုက်ဘူးနဲ့တူတော့ကြည်ရအဟုတ်တယ်သူမိန်းမကလည်းတရုတ်ဆောင်လိုက်လို့ရှင်မင်းသားတစ်ဖက်သက်ကြိုက်တဲ့အခန်းကြီးပဲတော်တယ်လို့ခိုင်ပြီးတော့ဖက်သက်ကြိုက်တဲ့အခန်းကြီးကများတယ်တော်တော်များတယ်ကိုပြုံးငွေစိုးဆိုလဲကိုပြုံးငွေဖက်သက်တိုက်ကိုပြတီဦးဆိုလဲကိုပြတီဦးဖက်သက်ကြိုက်ကိုလမိုးဆိုလဲကိုလမိုးဖက်သက်ကြိုက်အဲ့လိုမျိုးတွေဆိုတော့အဲတဝင်းတော့မတူပါဘူးအမကလည်းဒီတိုင်းပဲမမမဆက်တည်းကဒီဘက်ကမှသာရိုက်လို့ရှင်အရန်ကိုပေါက်နေပါတော့ဟာစနိုက်ကျော်ရဲကောင်းပါလေးစနိုက်ကျော်ရဲစနိုက်ကျော်ဒီချိန်မှာတော့ဇလန်တော်တွေခက်စားနေတဲ့ချိန်မှာကိုအဲ့လိုမျိုးပြန်ပြီးတော့မရိုက်ချင်ဘူးလားအဲ့ဒါတော့လည်းနည်းနည်းကွတ်ကွတ်လောက်ပါပြီတော့ကွန်ပျူတာကွန်ပျူတာကွန်ပျူတာအခုကတော့ဟိုလည်းဟိုအသက်လည်းကြီးပြီလေဟိုတော့မဟုတ်သေးဘူးမလားဟုတ်ပါအသက်လည်းအရင်ကနေ့ကလည်းသူကဟိုတဝင်းတူတာတော့တူတာပဲဒါပေမဲ့စိတ်ချပါတယ်စိတ်ချတယ်အမှလည်းဒီတရုတ်ဆောင်တာမလုပ်တာဒီသချင်းဆိုတွေကတော့လျှောက်လုံနေတာ
လုပ်တဲ့ပွဲတွေသွားတယ်ချင်းဆိုတယ်အလူပွဲတွေမိလာဆောင်ပွဲတွေဆိုတော့မအခုချိန်ကြီးလဲတာအဲ့ဒါရမ်းမကြည့်သေးဘူးလေဆိုတော့နားလိုက်တဲ့ချိန်တော့တော်တော်ကြီးခင်ဦးမှာပေါ့မှာပြောပြပါရမ်းမကြည့်သေးဘူးနော်ရမ်းမကြည့်သေးပါဘူးနုနေတော့မဲ့လေအသက်ကတက္ကရာကအဓိကမဟုတ်ဘူးလေနော်နုပြောမှုကိုထိန်းတန်းနိုင်ဖို့အရေးကြီးတာဟွန်းအဲ့ချိန်တော့မှာမိဝင်တက်မခံဘူးအများကြီးအောင်မြင်တဲ့အချိန်မှာဖြစ်တာကိုအများကြီးလွတ်တိတ်လွတ်မြရတဲ့အချိန်မှာနားလိုက်ရဟုတ်တယ်အမအိမ်ခေါင်းဆောင်ပေါ့အငိမ့်နေရောအဲ့တော့အငိမ့်ခစ်တယ်ဖိုက်စတာနဲ့အမအငိမ့်ခေါင်းဆောင်တွေပါတယ်ရိုက်နေပြီကုမ္ပဏီနဲ့ကမ်းလှမ်းပြီးတော့အဲဒါပေမဲ့ဟိုရိုက်ဖြစ်တော့နှမျောတော့နှမျောတယ်အချိန်တန်တော့လေဟိုအမှုပညာဘူးကမရဘူးဗျအချိန်တန်တော့ရိုက်ချင်တာအခုလည်းပြိဿကတစ်တော့မှအမပြန်ရိုက်ပါအရွယ်ရှိပါသေးတယ်အဲတစ်တော့ပြိဿကလည်းအခုမြောက်ပေးတယ်နောက်ဒီကိုဆရာသမားတွေကလည်းဟဲ့นี่เปลี่ยนใหญ่อ๋องเลยอยวยชื่อนี่ล่ะโอ้ชุบแน่จั่นดีเลยกูบอกว่าหมูเนาะตูก็บอกล่ะถ้าจังกูโอ้เปลี่ยนถ่าเปลี่ยนเวลาတော့ဟောတာခန်းသတ်ပါဘူးเจ้าแท้ผู้เลတွေဘူးမျိုးလေးတွေမြင်ရတယ်ကောင်းねအရင်တက်တောင်ပူပူပြီးတော့ဟိုဟာပေါ့အမှုပညာအတိုင်းဝိုင်းလဲကျဲဝင်လာတယ်ပြိတ္တကလည်းအမြင်นี่အရန်ကျဲလာတယ်ပြိတ္တကဆိုလို့ရှိရင်အမားတို့ခေတုံးอ่ะဆိုရင်စပုတ်ကစပုတ်ခေါင်းဆောင်อ่ะခေါင်းဆောင်သူတန်းခွဲပြီးမြင်တတ်ကြတယ်အရင်တော့อ่ะအမားတို့ခေတုံးอ่ะအမားတို့နေရာတစ်ခုရဖို့တောင်မှ10နှစ်လောက်ကြိုးစားရတာအခုကျတော့ပြိတ္တကသူတို့ကြိုက်တာနဲ့ဒန်းအမှတ်ပေးတာလေတကားတန်းနဲ့လည်းပြိတ္တရင်နဲ့ပြန်ရောက်သွားနိုင်တယ်တချင်းတပုံးနဲ့လည်းပြိတ္တရင်နဲ့ပြန်ရောက်သွားနိုင်တယ်တစ်တော့တပုံးနဲ့လည်းပြိတ္တရင်နဲ့ကိုပြန်ရောက်သွားနိုင်တယ်အဲ့တော့ပို့ပြီးပြိတ္တကချစ်ဖို့ကောင်းလာတယ်အဲ့တော့မပြောင်းရဲမယ်ဆိုရင်ရောဘယ်လိုမျိုးလေးနဲ့ပြိတ္တကိုပြန်တွေးချင်လဲတချင်းနေနဲ့လားစကားလေးနေနဲ့လားစကားရင်းစကားရင်းနဲ့လည်းတွေ့ရပါမယ်ကာရိုက်တာတွေကတော့ကမ်းလန်းတဲ့ပုံမှာမူတည်ပြီးတော့လှုပ်လှုပ်သွားမှာပါအဲတချင်းနေနဲ့လည်းမြမာတန်တချင်းနေနဲ့တွေ့ရပါမယ်မြမာတန်တချင်းနေလည်းအခုတိမ့်တော်နဲ့အဲတွဲဆူထားတဲ့ဇုံလဲဆူထားတဲ့တချင်းနေလည်းရှိပါတယ်အဲခိုင်စာကိုယ်တိုင်လည်းတယောက်တည်းလည်းအတန်သွင်းနေပါတယ်ဒီငယ်ရောလည်းကာရိုက်တာလေးတွေနဲ့ပြန်ကမ်းလန်းရောရှားတယ်လေအိုးတပတ်သက်ဆိုကျွမ်းနေဟာတာဆိုလည်းကျွမ်းနေကိုရီးယားဟာတာကားတွေရိုက်ခဲ့ရတာတော်တော်များတယ်လေတော်တော်များတယ်ပြောတယ်ဟာတာကားတွေရိုက်ရတာကိုလည်းရိုက်နေရင်းနဲ့လူရှင်တော်အကိုတွေနဲ့ခွီနေရတာကိုကြိုက်တာငါငါ့ကိုတော့ဟဲ့ဟိုအဲ့ဒါအဟက်ကနေနဲ့တော်လမ်းပြီဟဲ့ဟိုဖြားလာဒေးပြတာအမျိုးပြလိုက်နော်ဒီနေ့ကန်လာဟဲ့အခုဆိုတော့ဇလန်းတိုင်းနဲ့လုံးဝအလောင်းနေနဲ့အဲ့လိုမျိုးပြန်ခမ်းမလာရဲ့သူဆိုတဲ့တကားရင်းနဲ့လုံးဝပြိတ္တရင်နဲ့ပြန်ရောက်သွားရှင်ဟုတ်တယ်ဘယ်လိုပြကြတာလဲကမ်းပတ်နေတဲ့ပြန်ပါတယ်ပြန်ပါတယ်ဘယ်လိုဇက်ရုပ်ဖြစ်ဖြစ်အကွာတော့အကွာဟိုအရွယ်လဲရတယ်လေဒီကြီးများနေဘယ်သူခွာမှာလဲကြီးမများဝဲခန်းစိုက်တဲ့ကာရိုက်တာလားဘယ်လိုပဲတစ်ပြက်လက်ကဒီလိန်လဲရတယ်ဒီလိန်လဲရတယ်ဘာပြိသက်ရင်လဲဟိုကရမယ့်ပုံစံနဲ့သွားရမှာလေအဲ့တော့အခုလက်ရှိ trend ဖြစ်နေတဲ့ဒါဇလန်းတွဲတွေမှာမအာတိပိတာလေးရဲ့ជីပိတာလေးရောရှိလားရှိပါတယ်ជីပိတဲ့အဲ့ဟိုဘာလဲအမတို့လောင်းတာစကားအဲ့ဒီစကားတွေအပိုင်းတွဲတွေတော်တော်ជីပိပါတယ်ဦးဇလန်းတွဲလည်းជីပိပါတယ်အမဆရာသမားတွေလည်းကျေးဇူးတင်ပါတယ်ဆရာသမားတွေကပြန်လို့အောင်လို့ကမ်းလှမ်းလာတဲ့ဆရာသမားတွေလည်းကျေးဇူးတင်ပါတယ်ရိုက်တာဝီလူဝတန်ဆိုတဲ့ချွန်ညာရိုက်တာမှာလည်းကိုချွန်ညာဘက်မှာဆိုဦးဆရာသမားတွေနော်ကျေးဇူးတင်ပါတယ်အခုချိန်ကြီးမှတ်မိပေးနေတာကိုမှတ်မိမယ်လို့တောင်မထင်တော့ပါဘူးအချိန်နီးမမိပေးနေတာကိုကျေးဇူးတင်ပါတယ်။အဲနောက်ထပ်လည်းခိုင်စာမြမတန်မဲဆိုဆိုသရုပ်ဆောင်အနေနဲ့ပဲအဲဘလူကာလိုက်တာမျိုးနဲ့ပဲပြန်ရောက်လာပြန်ရောက်လာပြိတ္တကမြစ်တာရင်းနဲ့တကားဖွင့်ပြီးကြိုးပေးပါအောင်ရှင်ကျေးဇူးတင်ပါတယ်။